နာနိုင်မှာမနာနိုင်တော့ဘူးလို့ပြောရင်ကောင်းမှာမဩလက်သက်တော့သူတို့မကောင်းတယ်လို့ပြောနေအောင်နော်ဟောမလဲသူတို့ကပြည့်ခဏနေရောက်မှာဘုံကမနေ့ကျမှရောက်သူတို့တရားလာနာတာအလွန်ဆုံး9 နာရီမှပေါ့အစောဆုံးဘုံလာတာကမနေ့တည်းကတော့လာတာနော်အဲ့လိုဒီလောက်တော့နည်းနည်းဟောမှပေါ့ဟောလို့ရသေးတယ်မလားတိတ်တော့စိတ်မပူပါနဲ့ဘုံတော့လည်းပရိသတ်ကိုကြည်ဟောတာနော်ရှင်နေကိုကြည်ပြီးတော့ဟောတာပါအယံကရောတော့မဟောပါပရိသတ်ကနာနိုင်သေးလားမနာနိုင်တော့တော့ဘူးလားအခြေအနေကြည့်ပြီးတော့အဲ့လိုကြည့်ပြီးတော့ဟောပရိသတ်ကအတွေ့အကြုံများလာတော့ညတိုင်းဟောနေတော့လေပရိသတ်အထာလည်းနတ်လာပရိသတ်တွေကဘောလုံးသမားတွေလို့ပေါ့ဘောလုံးသမားတွေကဒိုင်လူကြီးကလေခက်ကြမ်းကြမ်းကစားတဲ့ကစားသမားကိုသတိပေးခြင်းရင်လေသူကအဝါကပြဘာကပြမင်းကစားတာကြမ်းတယ်တဲ့သတိထားတဲ့အဲ့ဒါတော့သတိမထားဘူးဆိုရင်တော့အဝါကနဲ့မရရင်အနိကဘာကလဲအဲ့ဒါကြတော့ထွက်သွားတယ်ကိုင်းနေမှမနေရတော့ဘူးဗျအဲ့ဒီတိုင်းပဲတရားဟောတဲ့ဆရာတော်တွေကိုလေဒီပရိသတ်တွေကတရားဟောတာနည်းနည်းကြာလာရင်သူတို့ကဘုန်းကြီးကိုဝါကပြတာဗျသတိပေးတာဒီလိုထုတ်ပြီးတော့ဝါကပြတာတော့မဟုတ်ဘူးသူကဓမ္မဂရိကကိုအပေါ်မော့ကြည့်ကြည့်ပြီးပါဇက်ဟာပြတယ်အောင်သိကြပြီအဝါကပြတာပဲပြောနေတာကတော့သူတို့ထုတ်ပြောလို့မကောင်းလို့လူကြားမှာအရှင်ဘုရားရေအေးရလေအေးနဲ့အချိန်တော်ကြာနေပြီတပည့်တော်မတို့ဘာဖြစ်ချင်ပြီအေးချင်ပြီသိချင်ပြီတဲ့သူတို့အဲ့လိုပြောအဲ့ဒါအဝါကပြလို့ရရင်ရမရရင်ဘာကလာမှာအနေကလာမှာအဟုတ်လို့မတင်နဲ့နော်အနေကပြတာဘုံဘုံတစ်ခါပဲကြုံဘူးလားနောက်အနေကပြတဲ့ဒီဘယ်တော့မှမဆောင်တော့ဘူးအဲ့ဒါတစ်ခါကြုံဘူးလားဒီအညာဘက်မှာပဲကိုကြီးနဲ့ဘောလုံးကိုကြီးနဲ့မှာလူတွေပြိဿအပြည့်ပဲအဲ့ဒါဘုံဘုံကလည်းဒီတိုင်းငုံပြီးတော့မဟုတ်ဒီလိုကြည်ခေါ်တာကြည်ခေါ်တဲ့ခါကျတော့လေပြိဿတွေကခုလိုကားတွေနဲ့လာကြတာရွာတွေကနေပြိဿကြည်ခေါ်နေထပြန်သွားတာလည်းမရှိဘူးဒါပေမဲ့နောက်ကပြိဿတွေလည်းမမြင်ရတော့ခေါင်းတွေပြောက်သွားတော့လူတွေများအခုခေါင်းမတွေ့တော့ထားသွားတာလည်းမဟုတ်ဘူးကားထွက်တာလည်းမကြောက်ဘာတို့အဲ့ဒါနဲ့ဒီလူတွေဘာတွေဘယ်ရောက်ကုန်မှလဲလို့ဘုံစဉ်းစားရင်နဲ့နောက်ဆုံးအမျှဝေမှအနေကပြမှသိတာဗျအမျှဝေမှသိတာအမျှဝေလိုက်တဲ့ခါကျတော့မှသိတာသူတို့ကဘယ်ဟုတ်မလဲသူတို့ကအနိကပြတာဘုံကတတိချပေးလိုက်တော့သာဓုဆိုပြီးတော့ဥချလိုက်တာပြန်မထလာတော့မဲပရမတော့ဒီလိုလေးပေါ့ပြီးတော့ကမဟုတ်မေးထောက်ပြီးနာတယ်ဘယ်တော့မှအိတ်တာအိတ်နေပြီးမှအမြလဲဝေရောအဲ့ချိန်ကျမှအမြဆိုတော့အမဲသူတို့ချင်းချင်းကသစ္စာရှိတယ်ဗျသူတို့အိတ်တဲ့သူချင်းချင်းကအချိတ်ဆက်ရှိတယ်ချိတ်ဆက်ကMPT တွေတယ်လီနောတွေမလို့သူတို့ချိတ်ဆက်ကတတောင်လေးနဲ့သွားတာတတောင်လေးနဲ့ချင်းချင်းတနဲ့တွန်းလိုက်ခေါင်းလေးတွေကဆနဲ့ထားလာအဲ့ကြမှာသူတို့ကတရားဝဲမှာလာအိတ်တာဆိုတော့လေဟိုဘက်ကြည့်လိုက်ဒီဘက်ကြည့်လိုက်ငါအိတ်တာဘယ်သူတွေ့လဲပေါ့ဟိုကြည့်ဒီနဲ့ချက်လဲချက်သေးတာဆိုတော့ဘယ်သူတွေ့ရမလဲစင်မြင့်ပေါ်မှာနေတဲ့ဤစကူကတွေ့တာဟောမဲတွေ့လဲတွေ့ရောဘုန်းကြီးတွေ့သွားပြီဆိုရင်အမေတာဓုသုံးခေါ်မှာတခုံးမမိလိုက်တယ်အဲ့ဒါအနိကပြဒါကြောင့်ဘုန်းဘုန်းကတော့အနိကပြတဲ့ဒီဘယ်တော့မှမဆောင်ဘာကပြရင်ရပြီဟုတ်ပြီဟိုကပြရင်ရပါပြီနော်အဲ့ဒါကြောင့်အခြေအနေကြည့်ပြီးတော့မှဘုန်းဘုန်းကဟောတာခုလည်းဇတ်တော်နည်းနည်းလေးအခြေအနေကြည့်ဟောရသေးတယ်မလားဟောကတည်းပြကောင်းမလားမပြသေးပါဘူးနော်မပြသေးပါဘူးဒါပြောတော့သူတို့လိုဖြစ်နေပြီနော်အဲ့ဒီမှာအချင်းချုံပြီးတော့ဘာမလို့ပြောပြမေတ္တာရာသာဇတ်ဆိုတာငြိယမင်းပြိချဘူးတယ်နော်ဆရာလောင်းငါမင်းဘဝကငါမင်းဘဝကမိုးကောင်ရေရှားတဲ့နှစ်မှာတပြေးနဲ့အဲ့ဒီအိမ်ကရေတွေကရေနေအပူချိန်ကြောင့်တဖြည်းနဲ့ခန်းလာတာဘာဖြစ်လာဖြ
ဖြည်းချင်းခန်းလာတာဆိုတော့ဖះလောင်းခေါင်းဆောင်ကသိတယ်ဗျဒီနှုံးနဲ့သာခန်းသွားခဲ့ရင်တဲ့ဖြည်းဖြည်းချင်းခန်းသွားခဲ့ဒီနှုံးနဲ့ဖြည်းဖြည်းချင်းခန်းသွားခဲ့တို့တွေအားလုံးငါအမျိုးတွေအားလုံးအမိမဲ့သားရေနေငါဘဝရောက်သွားနိုင်တယ်ဘဝဆုံးသွားနိုင်တယ်မျိုးတုံးသွားနိုင်တယ်တဲ့ဒီနှုံးနဲ့ခန်းသွားတယ်ဒါကြောင့်စိုးရိမ်နေဘာလို့ရင်ကောင်းမလဲလို့ကောင်းဆောင်ကစိုးရိမ်ဘယ်လိုကစိုးရိမ်နောက်လိုက်ငါတွေကအေးဆေးပဲပျော်လို့ပါလို့အမလေးဘာဒီတွေးမှုနေလဲအဲ့ဒါလိုက်ခုရကြပဲမို့လားခုစင်ပြေနေတာပဲအဲ့လိုတွေးတာနောက်လိုက်တွေကအေးဆေးပဲကောင်းဆောင်ပူနေပြီဒီနှုံးနဲ့တာသွားခဲ့ရင်တဲ့အဲ့ဒီလိုတပြင်းပြင်းခန်းလာတာကိုခေါင်းဆောင်ငါကလည်းသိတယ်လို့တစ်ဖက်ကရန်သူကလည်းမြင်တယ်ဗျဒီငါးတွေကိုစားမဲ့ကြီးကန်းနေဘာတွေလဲကြီးကန်းတွေကလည်းမောင်မဲတို့တွေကကံမောင်မှာပြေးလို့ရေခမ်းသွားရင်ငါးတွေကိုဘာလုပ်မလဲစားမှာမောင်မဲအုပ်စုကလည်းပြေးလို့ကံပတ်လေပြေးနေတဲ့အခါကျတော့ဖះလောင်းငါမင်းဟာဒီတိုင်းခမ်းသွားရင်ငါတို့ရေနေငါဖြစ်မှာပါဆိုမှပဲငါတို့ခမ်းသွားရင်စားမဲ့ကောင်တွေကကံမောင်မှာအသင့်မဲဆိုတော့ပုံမစိုးရင်သွားဘူးလားစိုးရင်သွားတာဖြစ်ချင်တော့လေကံမောင်မောကမောင်မဲတို့ကလည်းရေလုံးဝခမ်းမှသူတို့စားလို့ရမှာရေရှိနေသမျှသူတို့စားလို့ရပါမလားမရဘူးအဲ့ဒီတော့သူတို့ကလည်းစဉ်းစားတယ်ရေခမ်းဖို့ဆိုတာဖြည်းဖြည်းချင်းခမ်းတာဆိုတော့ညံမလားကြာမလားအဲ့ဒါမောင်မဲတို့ကစောင့်မနိုင်တော့ရေမခမ်းခင်စားကြတာရေမခမ်းခင်မလုပ်ကြစားကျင်တဲ့အခါကျတော့အကြံထုတ်တော့မောင်မဲတို့ထုတ်တဲ့အကြံကဟုတ်ပြီခေါင်းဆောင်ငါ့ကိုပေါင်းရမယ်ဘယ်လိုပေါင်းသိတာနော်ခေါင်းဆောင်ကိုပေါင်းတာနောက်လိုက်ကိုပေါင်းနေလို့မပြီးဘူးခေါင်းဆောင်ကိုရအောင်ပေါင်းတော့ခေါင်းဆောင်ငါးကလည်းသိတယ်သူတို့အဲ့ဒါဒီကောင်တွေကငါတို့အမျိုးကိုဖြုတ်တဲ့ကောင်တွေငါတို့ကိုစားမဲ့တရားဝါတွေသိတဲ့အခါကျတော့ဟိုမောင်မဲတို့ခေါင်းဆောင်ကလည်းကြာနာချင်းကတာဆရာနဲ့ဘောမယုံခေါင်းဆောင်ငါမိတ်ဖွဲ့ရင်နဲ့တခြားကြောင့်ကျွန်တော်မိတ်ဖွဲ့နေတာမဟုတ်ပါဘူးတဲ့မောင်မဲကဆရာတို့ငါးတွေဆရာကအမျှော်မြင်ကြီးတဲ့ခေါင်းဆောင်ဆိုတော့တဲ့တဖြည်းနဲ့အပူချိန်ကြောင့်ရေတွေခန်းလာပြီးတော့ငါးတွေဆင်းရဲလာတာဆရာကတော့သတိထားမိပါတဲ့ကျွန်တော်တို့တဲ့ဉာဏ်ပညာကြီးတဲ့ခေါင်းဆောင်ပဲအဲ့လိုပြောတော့ခေါင်းဆောင်ကလည်းနည်းနည်းတော့ခြိတော့ကြွလာတဲ့အချိန်မှာသူ့ကိုဉာဏ်ကြီးတဲ့စဉ်းစားနိုင်တယ်လို့အေးအဲ့ဒါငါလည်းသိတာပဲတဲ့အဲ့ဒါသိတာကိုကျွန်တော်လေစဉ်းစားမိတာကျွန်တော်တို့ကတောင်မှပြန်နိုင်တော့ဟိုဘက်အိုင်မှာရေအိုင်တိုင်တွေ့တယ်ရေကိုကြည်စိမ့်လို့ຫນွေမိုးဆောင်ဘယ်တော့မှမခံအဲ့ဘက်မှာနေတဲ့ငါးတွေကလည်းချမ်းသာလိုက်တာတဲ့အယောင်စဉ်းစားစအခုလိုညှဉ်းနှွမ်းမရှိဘူးဒါကြောင့်မလို့ကျွန်တော်စဉ်းစားမိတာကဆရာတို့ငါးတွေကိုလည်းအဲ့ဒီအိုင်ကိုရေအိုင်ကိုပို့ပြီးကူညီရင်ဆရာလက်ခံနိုင်မလားခေါင်းဆောင်ကအုံတော့မရှိတာမှမဟုတ်တာမင်းတို့ကဘိုးဘက်အိုင်ပို့ပေးမယ်ပြောပြီးတော့လမ်းမှာငါတို့စားလိုက်ရင်ဘယ်လိုလုပ်မလဲမင်းတို့ကငါတို့စားတဲ့အမျိုးလေငါယုံကြည်လို့ပဲရမလဲခေါင်းဆောင်ကညင်းတယ်ဟုတ်ပါတယ်လေတဲ့ကျွန်တော်တို့ကိုယ်တိုင်ကလည်းမျိုးရိုးကိုကလည်းအဲ့ဒီမျိုးရိုးငါဆိုရင်စားတဲ့မျိုးရိုးဖြစ်တဲ့အတွက်ကြောင့်မယုံတာမဆမ်းပါဘူးတဲ့ဒါပေမဲ့ဆရာရဲ့တဲ့တခုတော့ပြောကြည့်မယ်ဆရာတို့ထဲမှာလေငါးတွေထဲမှာအားလုံးသဘောတူတဲ့ငါးကိုယ်စလဲရွေးလိုက်ဘာကိုယ်စလဲလဲငါးကိုယ်စလဲတစ်ကောင်ရွေးလိုက်လွတ်တော့ကိုယ်စလဲမဟုတ်ဘူးနော်ငါးကိုယ်စလဲရွေးတယ်ငါးကိုယ်စလဲတစ်ကောင်ရွေးလိုက်ရွေးပြီးရင်ဘာလို့အောင်မလဲအဲ့ဒီရွေးပြီးတဲ့သူကိုကျွန်တော်ကိုလေထည့်ပေးလိုက်ထည့်ပေးပြီးတော့ကျွန်တော်ပြောတာဟုတ်မဟုတ်ဟိုဘက်ရေအိုင်မှာရေကြည်တာတွေငါးတွေဘယ်လောက်ချမ်းသာလဲ
ကျွန်တော်လေရင်နဲ့ဟိုဘက်နိုင်ငံပို့ပေးမယ်ပို့ပေးတာပေါ့ချမ်းသာတဲ့နိုင်ငံတွေပို့ပေးတာပေါ့ပို့ပေးလိုက်တာကမောင်မဲကပို့ပေးတာကိုယ်စလဲငါ့အောင်ပို့ပေးမယ်လဲပြောရောဟုတ်ပြီဟိုဘက်ကိုပို့ပေးမယ်ဆိုတကယ်လို့စားလိုက်ရင်လည်းဘယ်နှကောင်မဲချုံမှာခေါင်းဆောင်ကစဉ်းစားတာတစ်ကောင်မဲချုံမှာတကယ်လို့သူသွားလို့အစဉ်ပြေခဲ့ရင်သူ့၅မျိုးတစ်မျိုးလုံးချမ်းသာမှာလားမချမ်းသာဘူးချမ်းသာမှာအဲ့ဒီတော့ခေါင်းဆောင်ကလည်းလက်ခံလိုက်တယ်မောင်မဲကြံကိုဗျာခေါင်းဆောင်ဘက်ကလည်းအပြစ်ကြီးတော့သွားမတွေးနဲ့သူကလည်းစဉ်းစားတယ်ဒီတိုင်းထားရင်လည်းရေခမ်းပြီးသေမှာဒါကြောင့်သူ့နောက်ကိုထည့်ရင်လည်းသေမှာဒါပေမဲ့ခုသူပြောတဲ့အကြံကမဆိုးလို့သူကထင်လိုက်တာအလွန်ဆုံးရင်းကတကောင်ပေါ့ဆိုပြီးတော့ကျင်းလိုက်အဲ့ဒီမှာတကောင်ရင်းလိုက်တာကိုယ်စလဲငါရွေးပြီးထည့်ပေးလိုက်တာမောင်မဲကလေအဲ့ဒီကိုယ်စလဲငါကိုနာမှာဆိုးလို့ရွာလေးပြုတ်လည်းမကြောက်အောင်ရှိသွားတာတကယ်ရေကြည်သိမ်းနေတဲ့ရေအိုင်ကိုပို့ပေးလိုက်ကိုလေးရောက်ကိုအောင်မလေးကိုယ်စလဲငါပျော်လိုက်တာဟိုတွေကငါတွေအသားရည်တွေကဆိုသူတို့နဲ့မတူဘူးကြည်သားသူများနိုင်ငံမှာမိတွေဆိုထေးလို့အမလေးမြန်မာပြည်ကောင်းကင်မောင်းလို့အမလေးမတူအဲ့လိုသူတို့စိတ်နဲ့တွေးသွားတွေးပြီးတော့အဲ့ဒီငါလေးကိုလေမောင်မင်းကပြန်ခေါ်တယ်ကိုယ်တည်းကပြန်အောင်လာကျွန်တော်ပြန်ညင်တော့တယ်ကျွန်တော်အေးအကွန်နဲ့အဆင်ပြေနေပြီအဲ့လိုတွေးတာမဟုတ်ဘူးလာပါဟိုပြန်ပြီးတော့သွားအောင်လာဟိုသွားကိုမောင်မပြောပြလိုက်ဒီမှာဒီလောက်ကောင်းနေတာဒီမှာဒီလောက်ချမ်းသာနေပြီစင်ပြေနေပြီပြန်ပြောပြလိုက်ပေါ့ငါပြောလို့ယုံမလားငါ့ကိုဒီငါတို့ကမင်းတို့အသားကိုစားတဲ့ကငါ့ကိုပဲယုံလိမ့်မယ်ကိုမောင်မင်းကဒီလောက်စေတနာကောင်းတာဘာလို့ယုံရမှာလဲကျုံနဲ့ပြန်ပြောလိုက်မဟုတ်ပါဘူးကိုယ်စလဲငါရဲ့ခဏလေးပဲလိုက်ခဲ့ဟိုရောက်လို့ချင်းရင်ခေါင်းဆောင်ငါနဲ့တွေ့မယ်ခမည်းငါအပေါင်းဖော်တွေနဲ့တွေ့ပြီးလို့ခမည်းချက်ချင်းပြန်ကျင်တယ်ဆိုရင်အရင်ဆုံးခေါ်ပေးမယ်အရင်ဆုံးပုတ်ပေးမယ်ဒီမှာဒီလောက်ချမ်းသာကြောင်းတက်သေးကိုတော့ခမည်းလိုက်ပြောပေးအောင်မလေးကိုယ်စလဲငါခမည်းလေမပြန်ကျင်မဲနဲ့ပြန်လိုက်လာအင်တာနက်နဲ့ပေါ်နေချီလာပြီးတော့ချီလာအောင်မလေးအနားလေးရောက်တော့အမေကန်ထဲတောင်ဆင်းရမှတူတော့နေဘာလို့ရေနောက်နေလို့အဲ့အကုန်မရှိနဲ့အဲ့လိုသူစဉ်းစားတာလွန်ဆင်းရဲတယ်မနေချင်ဘူးအဲ့ဒါနဲ့သူကအောက်ထဲလဲချလိုက်ရောအောင်မလေးဘေးနာငါးတွေကဝိုင်းလာတာခေါင်းဆောင်ငါလည်းမေးဘေးကငါပေါင်းဖို့တွေကလည်းမေးဝိုင်းမေးတာပေါ့ဘလို့ချင်းနေရှိလဲမောင်မဲထားတယ်ပြောတာဟုတ်လားဒီကောင်လိန်တာမို့လားမဟုတ်ရပါဘူးဗျာကိုမောင်မဲကအရင်စေတနာကောင်းတာတကယ်ရှိတာတကယ်ချမ်းသာတာတကယ်ပုတ်ပေးတာတကယ်ရှိတာတကယ်ကိုကျွန်တော်ကလည်းမနာအောင်လည်းပုတ်ပေးတယ်အကုန်ပုတ်ပေးတာကိုယ်စလဲငါးကအဲ့လိုပြောလိုက်တော့ငါးကောင်းဆောင်နဲ့ကျန်တဲ့ငါးတွေမယုံတော့ဘူးလားယုံလားမယုံလားယုံတာပေါ့ကိုယ်စလဲငါးလိန်ပြောတာလားသူတွေ့ခဲ့တာပြောတာသူတွေးခဲ့တာပြောတာလေလိန်ပြောတာတခုမှမပါဘူးသူ့အတွက်ကောင်းတာကိုသူပြောပြနေတာဒါဆိုအောက်ကငါးတွေကစဉ်းစားဖို့မလိုဘူးလားသူပြောနေတာသူ့အတွက်ကောင်းပေးခဲ့တာကိုပြောတာတို့အတွက်ကြရင်ရောကောင်းပေးမှလားလို့စဉ်းစားဖို့မလိုဘူးလားခုတော့ကြမ်းတဲ့ငါးတွေအကုန်လုံးငါးကောင်းဆောင်ပါဝင်အဲ့ဒီလိုမစဉ်းစားတော့ဘူးကိုစလေကပြောတာတော့မယုံဘူးလားအားလုံးယုံတာဗျာယုံတဲ့ခါကျတော့မောင်မဲတို့ရဲ့ရည်ရွယ်ချက်ကရေမခမ်းခင်စားရရေမမေ့နဲ့နော်သူတို့ရည်ရွယ်ချက်တိုင်းချင်းကပ်နေတာနော်ရေခမ်းအောင်မဆောင်နိုင်ဘူးရေမခမ်းခင်စားရရေပဲကဲခုအချိန်နေမှာသူတို့အစီအစဉ်မအောင်မြင်ဘူးလားအောင်မြင်တာဗောအောင်မလီအဲ့ဒီလိုလဲပြောလိုက်ရောငါးတွေအကုန်လုံးဟာလေပြောင်းလဲချိန်တပြီဗောဟိုဘက်ကံပြောင်းလဲကုန်ပြောင်းပါနည်းနည်းတော့မဟုတ်သူလည်းပြောင်းမယ်ငါလည်းပြောင်းမယ်သူလည်းပြောင်းမယ်ငါလည်းပြောင်းမယ်ချမ်းသာကြတာပေါ့မချမ်းသာကြတဲ့လူရှိမလားဘယ်ရှိမလဲချမ်းသာကြတာဟိုဘက်အိမ်မှာကိုယ်စလဲငါလည်းပြောပြတယ်လေသေကြကြဟိုဘက်အိမ်မှာရေကြီးနေရောလားအဲ့ဒီကနေပြီးတော့သူတို့ဟိုဘက်အိမ်ကိုသွားမယ်မောင်မဲကလေအရင်တော့သူတို့ဆိုရေရှိတဲ့ငါ့ကိုဖမ်းလို့မနိုင်ဘူးခုကြတော့လှည့်ပြားမှုတွေလည်းဝင်သွားရောအဲ့ဒီမောင်မဲကြီးကန်းနေဘေးနားကနေပြီးတော့ရက်ဆိုကန်းနာလာနာတာနဲ့လေအောင်မလေးငါးတွေလူရက်ကိုမောင်ပဲကျွန်တော်အရင်ခေါ်အလူရက်ပဲ
လူရဲ့သွားတဲ့ကဟိုကပင်ပင်မန်းမန်းဖမ်းနေရတော့မလို့တော့ဘူးရအဲ့ဒါနဲ့ရွေးပြီးတော့ဘယ်ငါ့ကိုစားရကောင်းမလဲရွေးပြီးတော့ချီပြီးတော့ဟိုဘက်ရေကြဲပင်ပေါ်မှာသွားစားလိုက်လမ်းတစ်ဝက်ကတိုက်စားပြီးဆိုပြန်လာလိုက်စီကန်းနေဘလောက်ပဲလာရေထဲငုံဖမ်းနေရမလို့အလူရဲ့အောင်မလေးကောင်းမလိမ့်တက်ပြီးတော့မြန်ချမ်းသာခြင်းနဲ့လေချက်ချင်းချမ်းသာခြင်းနဲ့လေဟိုဘက်ကရေတွေကြည်စိမ့်နေတာကိုလိုချင်တယ်လေအဲ့ဒါကြောင့်တို့လူရဲ့တက်တာမဲပါသွားတဲ့သူတွေကမောင်မဲနောက်ပါသွားတဲ့သူတွေကလေနောက်ကမပါတဲ့ငါးတွေကိုပြောတယ်တတ်တာမင်းတို့ကြံခဲ့တော့မဲသူကတော့ချမ်းသာပြီးတော့ပါသွားပြီတော့ဩလမ်းကူလိုက်ရေကြဲပင်မော်လဲရောက်တော့စားမခံအောင်စားခံတော့သူ့အတွေးကတစ်မျိုးပြောင်းသွားပြီကြာဩတဲ့နောက်ကကြံတဲ့ကောင်တွေကတော့ချမ်းသာပြီငါတော့ဒုက္ခရောက်ပြီနောက်ကကြံနေတဲ့ငါးတွေကလည်းစဉ်းစားတယ်ပါသွားတဲ့ကောင်တော့ချမ်းသာပြီငါတို့ဒါဒီမှာရက်ွက်ထဲမှာကြံခဲ့တာဆင်းရဲတာနှစ်ခုလုံးဆင်းရဲနေရနော်ဒါပေမဲ့မသိဘူးလှည့်ွက်အရန်ကောင်းတယ်အဲ့ဒါဆိုတော့တို့ကအဲ့ဒါနဲ့သွားလိုက်ခြီသွားလိုက်စားလိုက်ခြီသွားလိုက်စားလိုက်နဲ့နောက်ဆုံး၅မျိုးကုန်ရောဗျအဲ့ဒီကိုယ်စလဲ၅ဟောခြံထားလားအဲ့ဒီခေါင်းဆောင်၅ဟောခြံထားလားအကုန်ကြိတ်တာပဲသူတို့ရည်ရွယ်ချက်ကိုရင်မခန်းခင်အကုန်စားကြတာလေဒါတော့၅ကုန်တာတောင်ပဲနဲ့အားမရသေးဘူးဗျဗာများစားကြရှိသေးတယ်လို့လာကြည့်တော့ရေကန်ထဲမှာလေအောင်မလီသူများရဲ့ပြောင်းမြန်ကန့်လန့်သမားကဏ္ဍတကောင်ကျန်းတယ်ကဏ္ဍဆိုတာသွားရင်တဲ့သွားတာလားကန့်လန့်သွားသူများတောင်းဆိုညောင်းကလန့်သွားအဲ့တော့သူများတွေလိုက်တော့သူမလိုက်ဘူးလေသူကအေးသေးပဲဖြစ်ချင်တော့ငါပြင်မဲ့ကဏ္ဍကိုလည်းတွေ့ရောကဏ္ဍဘိုက်ကဥလေးတွေနဲ့ဖောင်းနေတာတွေ့တော့မောင်မဲအဲ့ဒါကိုစားကြတာသူလည်းစားဖို့ပဲစဉ်းစားနေတာပဲကဏ္ဍကိုစားကြတော့ကဏ္ဍကိုသွားပေါင်းတာကိုကဏ္ဍဘာလဲပေါ့ဟောတယ်ဟိုမှလေခမည်းပေါ်တာတွေချမ်းသာနေပြီဟိုကငါမမြင်ရတာခမည်းတကောင်ပဲကြံတော့တာဒီပုံစံတိုင်းဆိုရေခမ်းပြီးတော့ခမည်းသိရလိုက်မယ်အဖော်မဲ့ပြီးတော့တည်ရမှာခမည်းစဉ်းစားအောင်ဟိုမှာသူများတွေချမ်းသာနေပြီအကုန်နေပြီခမည်းလိုက်ပါလားငါပြောင်းတော့ပြောင်းနေတယ်ပြောင်းရင်လိုက်ခဲ့ကျွန်တော်ပုတ်ပေးမယ်ဒါပေမဲ့မင်းကိုမယုံဘူးတဲ့ခမည်းမျိုးတွေအကုန်ပဲပုတ်ပေးပြီဗျာအခုချိန်ထိမယုံသေးဘူးလားယုံပါလာပါပုတ်ပေးပါမယ်ခဏလည်းစဉ်းစားတယ်ငါနေမယုံလို့နေခဲ့ပြန်ရင်လည်းရေခမ်းပြီးတော့သိရလိုက်သွားပြန်ရင်လည်းလမ်းမှာအစားခံနိုင်ဒါပေမဲ့ရှေ့မှာအများကြီးမင်းနေအများမဟုတ်ခါရည်သောပေါ့ကိုတီကောင်းတဲ့နေမှာမကောင်းတာကဲဒါပေမဲ့သတိတော့ထားမှာတဲ့ဘာတော့ထားမှာအဲ့ဒါနဲ့ကဏ္ဍကလိုက်မယ်လဲပြောရောစီကံကလေမောင်မဲအာရဝန္တာနဲ့ပါဇက်ဟပြီးတော့ကဏ္ဍရဲ့ကိုယ်လုံးကိုညှက်မယ်လဲပါဇက်နဲ့ကြိုက်မယ်လဲကြံလိုက်ရောကဏ္ဍကလက်မနှစ်ချောင်းထောင်ပြီးတော့ဟိုးဆရာတဲ့ဟာဘာလဲဟာတဲ့ကြည့်ခမရပါဇက်ကြီးနဲ့ခြေဖို့လားဟာမင်းချိုးကုန်းကိုအဲ့လိုရှိမှလေမောင်မဲစဉ်းစားပါဦးတဲ့ကျွန်တော်ကြောကုန်းကမာလဲမာတယ်ချော်လဲချော်တယ်တဲ့ခင်ဗျားကြည်သွားလို့အမြင်ကြီးရောက်မှချော်ကြသွားရင်ငါကနန်းဂန့်သွားမှာပေါ့တဲ့ဟာအဲ့ဒါဆိုငါဘယ်လိုလုပ်ကြည်ရမှာလဲလို့မောင်မဲမပူနဲ့တဲ့ငါမှဟောဒီမှာတွေ့လာတဲ့လက်မနှစ်ချောင်းပါမင်းလက်မဘာလုပ်ရလဲကျွန်တော်လက်မနဲ့ကိုမောင်မဲရဲ့လက်ဝင်းကိုလေမနာအောင်အသာလေးခိုလိုက်လို့ရတယ်မောင်မဲဒါလည်းဟုတ်သားပဲသူကဘာပဲဖြစ်စားဖို့ပဲသိတာလေအဲ့ဒါနဲ့ကဏ္ဍကမောင်မဲရဲ့လက်ပင်ကိုလေသာလေးခိုလိုက်သွားမောင်မဲကတော့မသိဘူးသူကစားမှာပဲခါတိုင်းငားတွေလိုပဲလမ်းလေးရောက်တော့ရေကြဲပင်မော်သွားရေကြဲပင်နာရောက်ပြီဆိုတဲ့ကတတိထားလိုက်လာတဲ့ကဏ္ဍကမျက်စိတစ်ချက်ဝေးလိုက်တာအယိုးတွေအများကြီးတွေ့တယ်သဘောမပေါက်ဘူးလားရိပ်မိတာပေါ့ကဏ္ဍကအမြင့်ကျဲတဲ့မျက်စိလက်နဲ့လေသူ့မျက်စိကအပြင်မှာထွက်နေတာကြီးကဏ္ဍမျက်လုံးကအပြင်ထွက်နေတာမလားတစ်ချက်ဝေးလိုက်အကုန်တွေ့တာပေါ့တွေ့လိုက်တဲ့ကကျတော့အမေကတဲ့ပင်ပေါ်မှာရောက်တော့ကြွားချလဲရောက်တော့ကဏ္ဍကိုမောင်မဲကခါချငားတယ်လို့မှတ်လို့သူကသတိလက်သွား
အဲ့ဒီလိုလည်းဖြစ်ရောကနန်းကပယ်ရမယ်လေပင်ကိုတင်းတင်းညှက်ပြီးတော့ဟဲကောင်မောင်မဲသိသွားကြလားငါ့ကိုငါငတုံများမှတ်နေလားညှက်ထဲလိုက်လို့ပြတ်ထွက်တော့မယ်မင်းဘာထင်နေလဲဟာဟုတ်သားပဲသူမှားသွားပြီငါ့ကိုရေကန်ထဲကိုမင်းပြောတဲ့ရေကန်ထဲကိုချက်ချင်းပုတ်မပုတ်လို့ကတော့မင်းလည်းပင်ပြတ်သွားမယ်အေးပုတ်ပေးပါမယ်မလို့နည်းနည်းချော့ပါကွာနည်းနည်းချော့ချော့ပြီးတော့လိုက်ပုတ်တာတော့ရေကန်သားရောက်တော့လေရေထဲကိုတမ်းမချပေးဘူး2လံ3လံกว่าလောက်ကိုချပေးတာဆင်းတဲ့မောင်မဲရဲ့အကြံအဲ့ချိန်ထိသူ့အကြံဆိုးอ่ะမကုန်သေးဘူးကနန်းကလန့်သွားနေတဲ့ချိန်သူကပြေးပြီးတော့ချောင်းနဲ့တိုက်လိုက်ကနန်းပလက်လန်တဲ့ချိန်မှာနှုတ်သီးနဲ့ဘောက်စုထိုးလိုက်မယ်ပေါ့သူ့အကြံကအဲ့လိုမောင်မဲကနောက်ဆုံးချိန်ထိကြံမလျှော့သေးဘူးအဲ့ဒါနဲ့ကနန်းကလည်းသိတယ်အောင်မမောင်မဲမင်းအကြံဆိုခုချိန်ထိမကုန်သေးဘူးမသိဘူးများမှတ်နေလားတဲ့ငါညှက်ထလိုက်လည်းပဲပြတ်တော့မယ်ပုတ်ရေထဲဒီဟုတ်ကဲ့ပုတ်ပြီရေထဲလေးရောက်တော့လေဆင်းတော့လေဆိုကနန်းကမသိဘူးငြိမ်နေတော့ဆင်းတော့လေကျွန်တော်လည်းပဲနာလာပြီလို့ပြောတဲ့ခါကျတော့ကနန်းဘာလို့နေလဲငြိမ်နေဆင်းလေဆိုမောင်မဲတဲ့ငါစဉ်းစားနေတာတဲ့ကနန်းကဘာလို့လဲဟာနာလာပြီဘာစဉ်းစားနေတာလဲမင်းကိုငါပြန်လွတ်တဲ့မတဲ့စဉ်းစားနေတာဟာပြန်လွတ်တဲ့တာဗောဘာလို့မလွတ်တဲ့ရမှာလဲလွတ်တဲ့တာဗောကိုကနန်းစဉ်းစားအောင်တော့ပြန်လွတ်တဲ့နဲ့ကိုကနန်းကျွန်တော်ကိုညှက်လိုက်ရင်လေကျွန်တော်အသက်သေးသွားမှာအဲ့ဒါပါဏာတိပါဒကံခေါ်တယ်မောင်ကနန်းတို့ခုအမြဲတမ်းစောင့်တည်နေတဲ့၅ပါးသီလမှာဗုဒ္ဓဘာသာဝင်တွေမှာရှိပြီးသားပဲအဲ့ဒီသီလကျိုးပေါက်သွားမှာပေါ့ပြောလိုက်တဲ့အခါကျတော့ဟုတ်တယ်လို့ကနန်းမျက်စိလဲသွားကနန်းမှာဖြစ်သွားမျက်စိလဲသွားကိုကနန်းလွတ်ပါမင်းလွတ်ဖို့ငါစဉ်းစားမစဉ်းစားနဲ့ခမည်းတော်မှာအသိဉာဏ်ကြည်ပြီးသားပါခမည်းတော်ဗုဒ္ဓဘာသာမှာကိုပြုသိကံပဲ့တင်တာကိုထံပြန်လာပြီဆိုတဲ့အတိုင်းခမည်းစီပဲပြန်လာမှာပေါ့ကျွန်တော်ပြုတဲ့ကံကကျွန်တော်စီရောက်မှာပါကျွန်တော်အတွက်တော့ဘာမှစိတ်ပူစရာမရှိပါဘူးခမည်းတော်ပဲစဉ်းစားကြည့်ကိုကုသိုလ်ကကိုယ်ကိုပဲစောင့်ချမှာကိုအကုသိုလ်ကကိုယ်ကိုပဲပုတ်ချမှာဘယ်သူကပြောလဲမောင်မင်းအဲ့လိုပြောတာဗျာနော်စဉ်းစားကြည့်တာသူ့အသက်သတ်မှကုသိုလ်ရတယ်ဆိုတဲ့သူတွေကအမဲငြိမ်းချမ်းရေးတွေပါတယ်နဲ့အမဲလာတာကစဉ်းစားတော့ငြိမ်းချမ်းရေးဆိုတိုင်းသူတို့ကကြည့်ဥဆောင်နေတာနော်စဉ်းစားအောင်ဗုဒ္ဓဘာသာတွေစဉ်းစားမှုလိုအပ်တယ်ဗုဒ္ဓဘာသာတွေအတွက်ဗုဒ္ဓဘာသာတွေမှာကဘုံဘုံတို့ဗုဒ္ဓဘာသာတွေတင်တယ်နေရာတွေရင်ကျင်းလေးမှာတင်တယ်ဓမ္မစကူးတင်တယ်ကျောင်းတွေရောက်ပြီဆိုတာနဲ့ရှင်းရ၌ရှိတော့နောက်ရ၌ရှိတော့နန္ဒစัจ java လာနန္ဒတ္တဝါတို့ဘေးရန်ကသိငြိမ်းမေတ္တာပို့တယ်၅ပါးသီလမှာကြည်ဘောတင်ပါဏာတိပါသူ့တက်မသားအတို့ဆောင်ဒါတွေသင်တယ်မငြိမ်းချမ်းစရာဘာရှိလဲဘာမရှိဘူးသူတို့မှကတမ္မကုသိုလ်ရတာနော်တမ္မကုသိုလ်ရဘုန်းဘုန်းတို့ကနေရာတွေရင်ကျဲလိုက်မှတွေဖွင့်တယ်ဘုန်းဘုန်းတို့ဖားကန့်ရောက်တော့ကိုယ်တိုင်ကြုံတာသူတို့ကလယ်လီးပြိုင်ပြီးတော့အကျွမ်းကျင်ဆုံးလူကိုစုချတာကလေးတွေကိုရင်ကျင်းလေးမှာတင်တန်းဖွင့်တယ်လို့လယ်လီးတင်တန်းဖွင့်မိတာအမေသူတို့ကိုယ်တိုင်ကအခုငြိမ်းချမ်းရေးတယ်အမေသူများလယ်လီးတဲ့လူကကိုယ်ငြိမ်းချမ်းရေးတယ်ကိုယ်လူတွေကလည်းဟုတ်သားပဲသူတို့ကခေါင်းဆောင်ပေါ်ရတယ်ဘုန်းကြီးတွေကမပါဘူးမင်းကိုယ်လူတွေကိုမျက်စိကိုလဲနေတာနားနဲ့ပါးရိုက်ခံရတာဖြစ်ပါတယ်ဘာလို့ခံရတာနားနဲ့ပါးရိုက်တယ်ဆိုတာသိလားသိဘူးနော်ပထမဆုံးကနားလေးကိုကင်ပြီးတော့လှဲ့ဘယ်ကိုကင်လှဲ့နားကိုကင်လိုက်ကြာလဲသွားတဲ့ကလိုက်မကင်နိုင်တော့မကင်တော့သူ့အချိန်နဲ့သူလဲနေအချိန်ကမလျော့လာဘူးလားလျော့လာတဲ့အခါမှာနားကိုလိုက်တန်းပြီးပြန်လှဲ့လို့အဆင်ပြေပါမပြေတဲ့အခါကျတော့ဘာရိုက်လှဲ့ချောင်းနဲ့ရိုက်လှဲ့တော့ဘေးကလူကမြင်တယ်ဟဲ့ကောင်မင်းကိုပါရိုက်လှဲ့နေတာလို့ဟုတ်ပါဘူးတဲ့နားလှဲ့တာပါတဲ့သူကနားလှဲ့တာပဲသိတာနောက်ပိုင်းပါရိုက်လှဲ့တာ तू မသိတော့ဘူးဒါကြောင့်တို့လည်းပဲအဲ့လိုခံနေရတာနားလှဲ့ပါရိုက်ခံနေရတာမောင်မင်းကနေပြီးတော့တရားတွေဟောနေကဏ္ဍကိုခမရကိုပြုသိကံပဲ့တဲ့တန်တွေခမရတို့ဘာနာတိပါဒာတွေမေတ္တာတရားတွေအမေကရုဏာတရားတွေ
Badu Hona Moment, Piona, May of Canam, Yazzie, Varavia. Yazzie, he who Dave, Nachi, Navika, Mehugon, Lebio, Ma, Mianga, Moment of Yonia, Medu Bionina. Kuna tu amune yin ni the one, amune go no, Chapjet, that's our jet account, Abiona. And I can tell him yesterday, lonely. Cananima, do send me. You grab him more. You really do get a Naganema do negate, Namune to long, Chogera, dig on him. How may do you think any panadi patagani la bionina, only Namyesi lay on la lonina, only Nagana, Erilu la lulu, Vayamale, Elu, Davido, Ganam, Yesi lay Piazza, Oma, Dilo Gomio, Lovela, now, G. I. Madwabio, Naro, Munerigo, Mujo, Oma, so video, Digom, Mijibo Matalo, Loga Matalo, Majedo, who's Arne, Tim video, Nyatelida. Eri Maume Gawali, Tigane Piatara, Pomianema. Vedemale Pomianema, Pom Diogene, you a jagado. Eri Temali, Sagonichi. Sagoni ma, Chigan Sire, Turba, Yoman, Capchet. Clezare. The Vaga Leve, Turba Pure and Yone. Nanga don't see. The Maga level, Senza 19 and Yan Shivido, low than low like that, low yere, 30 city, Canale city. Naye, Chigaye, Canaye, Papichen, oh, Egona. Papichen, Canam Pitchena, that's only a pomole and me, pomole baptician, made. Or me was over my mail. Yea, me, Male. Pomon Pitchena, anytime I Gigi like. Piston alone, Gigi like. Piston alone, Emma, Gigi like, any piston is some bit of ground on Tuilada, the baby. We are Maumeri Yaulare, Yine Larago, Tuilo. Alo Ariani, Maumea, Chenga, Gonanga, Chenga Bido, Nozono, Yao, Chenga, Nozo, Yimakang, Nari, Mubu Dwade, Semayagola. Any of Chenja Alongo, Chila, Lo Ache Quella, Ye Cheba. Dajan Pomo, Quella Pira Nene, Eri Ye Pip Bidu, Pichena. Singajili, Yida Pibila, Count on Nale Sebudia, Maluro, Nari Lemachana Baula. Oh, Maumedo the relay, Naruto Mayado, Yiri Miado, Baluma Lezalu Miado, Dinama Niva Omla. Tajo, Lu Eche Qualaga, Papibu. Jibu Veluada, Dajan Bomoa, Lu Eche Qualago, Chizide, Nene, Cook Jibu, Pichena. Tibrida Dio, Babijena. Odro, Yana de Riale, John Lemia Laila. Kuna Vedru Babijena? Could young Rajamia. Kaja Bomono Alo, Senajiba. Jira Pibila, Janari Alo Mujigola. Look, I think I yin arigo, ye pibila, Canera Naria, Naru Chandavi Halo, Nava Aloma, Maumeri and Regale, Kenome, Digoni, the loud Jibi, Anama, Nema Modo, so video, Canera Naria, one Bamalamanaula. Oh, they are gone, not in one down. Not in one down. Tell my CV, ye pibila. Through a babiola, Ili, Dukane, ye fibida, Kauno Kaumare. Through a elu chibilato, Kamamoa, Maumeri, Messiah Charo, Bore, Tanavare.
မေတ္တာရှင်လိုလိုကရုဏာရှင်လိုလိုစေတနာရှင်လိုလိုနဲ့အဲ့လိုလူတွေအများကြီးအဲ့လိုငါးငတုံးတွေအများကြီးဩစရာရန်ကောင်းတဲ့နိုင်ငံဖြစ်ပါတယ်တို့နိုင်ငံအဲ့ဒီလိုငါးမျိုးကိုပြန်ပြောပြလိုက်ပါအဲ့ဒါဆိုရင်မင်းသွားစားခံလိုက်ပါလားလို့အဲ့ဒါဆိုရင်သွားမလားငါသဘောပြောတာပါလေအဲ့ဒါဆိုချောကြတော့ပြန်တော့ဒါကြောင့်အဲ့လိုငါးတွေငါးငတုံးတွေအလွန်များတယ်တို့နိုင်ငံဒါကြောင့်မလို့တို့အားလုံးစဉ်းစားပါဘုန်းဘုန်းတို့အမျိုးဘာသာသာသနာစောင့်ရှောက်ရေးဆိုတာလိုအပ်ချက်ကွက်လက်ကိုဖြည့်ဆည်းတဲ့အနေနဲ့ဆောင်ရွက်တာဖြစ်ပါတယ်ကိုမျိုးကိုဘာသာကိုသာသနာကိုစောင့်ရှောက်ဖို့မလိုဘူးလားစောင့်ရှောက်ရမှာပေါ့မစောင့်ရှောက်ရင်ပျောက်မယ်ပြက်မစောင့်ရှောက်ရင်မပြောက်စေခြင်းမပြက်စေခြင်းစောင့်ရှောက်ရမှာတာမန်လေးပဲစဉ်းစားတာမန်လေးပဲစဉ်းစားဘုံဘုံတို့ဆိုင်ကယ်နဲ့လာတယ်အဲ့ဆိုင်ကယ်ကိုမစောင့်ရှောက်ပဲထားထားရင်ဒီဆိုင်ကယ်ဘာဖြစ်မယုံရင်လမ်းမှာသွားရပြီမနေ့ကမှသွားကြည့်ကြည့်ပါလားရှင်းမလားဘာစောင့်ရှောက်ပြလို့လဲတချို့အဲ့လိုတွေးတာလေမစောင့်ရှောက်တော့မပြောက်ဘူးလားဒါကြောင့်စောင့်ရှောက်တဲ့ကြားရတောင်ဝင်ခိုးသွားလို့ပျောက်သေးတာပဲစောင့်ရှောက်တာတောင်ပျောက်သေးတာဆိုမစောင့်ရှောက်ရင်ပို့ပြီးတော့ပျောက်မှာပေါ့ဒါကြောင့်ကိုမျိုးကိုဘာသာကိုသာသနာကိုမပျောက်ချင်ရင်ဘာလို့စောင့်ရှောက်မလိုအပ်ဘူးလားအရန်လိုအပ်တာဖြစ်ပါတယ်ကမ္ဘာမှာအနည်းဆုံးသောဘာသာတရားသည်ဗုဒ္ဓဘာသာဖြစ်ပါတယ်ရာဂိုင်တော့အနည်းဆုံးမှာဟိုမိမသာလိမ္မသာနဲတာမဟုတ်ပါဘူးပိုးစိုးပက်ဆက်အောက်မှာအနည်းဆုံးဖြစ်ပါတယ်ဒါကြောင့်ဒုစရိအားလုံးကကိုယ်အမျိုးကိုယ်ဘာသာသာသနာကိုစောင့်ရှောက်ဖို့မလိုအပ်ဘူးလားဒါကြောင့်လိုအပ်ချက်ကွက်လက်ကိုအပြစ်ပြောရမှာလားဖြည့်ရဖြစ်စေခြင်းလို့ဖြစ်ပါတယ်လောကရဲ့လိုအပ်ချက်ကိုဖြည့်ပါသာသနာရဲ့လိုအပ်ချက်ကွက်လက်တွေ့ရင်ဖြည့်ပါဒါနလိုရင်ဒါနဖြည့်သီလလိုရင်သီလဖြည့်ဘာဝနာလိုရင်ဘာဝနာဖြည့်ရတဲ့တတ္တိတော့မလိုအပ်ဘူးလားဘုန်းဘုန်းတို့ဒီရောက်လာတဲ့ကမေးကြည့်တယ်ညာနာသိတ္တိဆိုတော့ဘုန်းဘုန်းတို့ကစဉ်းစားတာနာမည်ကတော်တော်ကောင်းတာပဲသိတ္တိကအောင်မြင်တယ်ပြည့်စုံတယ်ပြည့်စည်တယ်ဟုတ်ပြီအောင်မြင်ပြည့်စည်တာတောင်အယံကရောအသိဉာဏ်မဲ့လားဆိုတော့ရှေ့ကထည့်ထားတယ်ဗါတဲ့ညာနာတဲ့မဲညာနဲ့ရှင်ပြီးပြည့်စည်တာတဲ့တော်တော်နာမည်ကောင်းတာပဲအဲ့ဒါနဲ့ဘုန်းဘုန်းကဟိုမေးဒီမေးနဲ့ဗုဒ္ဓယတနာကျောင်းဆရာတော်ဘုန်းဘုန်းကဒီလိုပဲသင်အားရှင်ကတော့လိုအပ်ချက်ကိုအာယုံကြည့်လိုက်ရတယ်မတွေ့ဘူးလားဘုန်းဘုန်းတို့ကအဲ့လိုမှသဗ္ဗညုတညာလည်းမရှိနတ်မျက်စိလည်းမရှိတော့မမြင်ရဘူးလေမေးရတာပေါ့ညာနာသိတိမှာဘယ်လိုတွေရက်တည်ကြလဲဘယ်လိုတွေနေကြလဲဘုန်းဘုန်းအဲ့လိုမေးနဲ့နောက်ဆုံးကြတော့ဒေသဆောင်ကနေပြီးတော့လာတဲ့ဝန်ထမ်းတွေများတယ်တဲ့ဒါဆိုရင်တို့ဝန်ထမ်းတွေမိဘတွေဘာတွေခေါ်လာရင်ဘယ်လိုလုပ်ကြလဲမိဘတွေခေါ်လာတာရှိတာပေါ့တဲ့တို့မျိုးတွေဘာတွေနှစ်ယောက်လေးရှိတယ်ဆိုလဲခေါ်လာကြတာပေါ့အဲ့လိုမရှိဘူးလားအပင်ကျင်လည်းမရတော့ဘာမှမတွေ့ဘူးအဲ့တော့မေးကြည့်ရတာပဲမေးကြည့်တော့အဲ့လိုနေတော့ကဲသူတို့ကယုံသွားပါပြီတဲ့အဲ့ဒီဝန်ထမ်းတွေရဲ့မိဘတွေအိမ်မှာကြံခဲ့လို့နေထိုင်မကောင်းဖြစ်ရင်ဘယ်လိုလုပ်မလဲသူတို့ယုံဖုံးဆက်ရင်လည်းယုံဆိုတာချက်ချင်းပြေးလို့မရဘူးလေလို့ဘယ်လိုလုပ်ကြအဲ့ဒါတော့ဒီလိုပဲဖြည့်ရှင်းရတာပဲအဲ့ဒါဆိုရင်တော့ဦးဇင်းလို့ဒီညာနာသိတိနာမှုကုညီရေးဆောင်ရွက်ပါလို့အဲ့ဒါအရန်လိုအပ်ပါတယ်လို့ဘုန်းကြီးကဥဆောင်ပြီးတော့စီစဉ်ပေးလိုက်ပါလို့ဆိုလိုတာကကုညီဆောင်ရွက်ဖို့လိုအပ်နေတဲ့အနေအထားပါလို့ဆိုလိုတာဖုန်းနံပါတ်လူတွေရဲ့ရင်ထဲမှာဒီဖုန်းနံပါတ်လေးတစ်ခုတာမှတ်တာအိမ်မှာကြံခဲ့တဲ့ဧည့်သည်ပဲဖြစ်ဖြစ်အဖေမေပဲဖြစ်ရောဒီဖုန်းနံပါတ်လေးမှတ်တာအရေးကြီးရင်ဒီကိုဆက်လိုက်ကိုယ့်ဘက်ကလည်းဒီအသင်းဘွဲလေးလှုပ်ထားပြီးတော့အစဉ်နဲ့ဆောင်ရွက်ပေးအဲ့ဒါစောင့်ရှောက်ဖို့လိုအပ်တယ်လို့ဒါကြောင့်ကျမ်းမာရေးနာမှုနဲ့နောက်ဆုံးအဲ့ဒီဘက်ကိုကုညီရေးကိုဆက်သွားလိုက်ပါအဲ့ဒီလို့ဆိုရင်ညာနာသိတိနာမှုကုညီရေးဆိုပြီးတော့ဆောင်ရွက်ဖို့လိုအပ်ပါတယ်လို့လိုအပ်ချက်ကွက်လက်တွေ့ရင်တော့မလုပ်ကြဖြည့်စည်းဆောင်ရွက်ပါလို့ဘုန်းဘုန်းတော်ဗုဒ္ဓယတနာကျောင်းဆရာတော်ပြောခဲ့တာပဲဘုန်းဘုန်းတို့ရဲ့ရည်ရွယ်ချက်ကလောကသာသနာနှစ်ဖြာကောင်းကျိုးပေးနိုင်ရမယ်ဆိုတဲ့ရည်ရွယ်ချက်ဖြစ်ပါတယ်အားလုံးဘာလိုနေတာလဲလားကြည့်မလိုတဲ့အရာကိုသွားမလုပ်ပေးနဲ့လကဖို့ပဲဒါကြောင့်လိုနေတဲ့အရာကိုစဉ်းစားပြီးတော့ကွက်လက်တွေ့ရင်ဘာလုပ်ကြရမှာဖြည့်ရတဲ့တတ္တိရှိဖို့တော့မလိုဘူးလားလိုတာပေါ့တတ္တိရအဲ့နေရာမှာလိုအပ်တာဖြစ်ပါတယ်လိုနေတဲ့ဥဒ္တိုင်းကနောက်မှာကိုလူကျင်တာကရှေ့မှာဖြည့်လူရတဲ့တတ္တိရှိဖို့လိုအပ်တယ်အရင်တော့သားမိသားစု9ယောက်
သားသမီး3ယောက်မိဘ2ပါးသားအကြီးရဲ့သမီးအလိုက်ရဲ့သားငယ်ဆုံးရဲ့သားသမီး3ယောက်ဖြစ်ရှင်တော့မိသားစုတွေရဲ့ထုံးစံတိုင်းသားကြီးရင်ဘာလုပ်မယ်မမေးကြဘူးလားအဲ့ဒါလာရင်ပုံမေးတယ်အဲ့တော့မေးတဲ့ကကြတော့သားကြီးရင်ဘာလုပ်မလဲအဲ့ဒါလဲလာအောင်မိဘတွေရမယ်သားကြီးကဆရာဝန်ကြီးလုပ်မယ်ဘာလုပ်မယ်အမလီတော်လိုက်တာဆရာဝန်ကြီးလုပ်ပါတယ်နင်သားတော်လိုက်တာဆိုအမလီသမီးလောက်ကိုမေးတယ်သမီးလေးရောကြီးရင်ဘာလုပ်မလဲဆိုအန်တီတို့ပြောလိုက်ဆိုတော့နတ်သမလုပ်မယ်ဘာလုပ်မယ်နတ်သမလုပ်မယ်ဆိုတော့ဟာတော်လိုက်တာနင်သမီးရတာခုတည်းကအိုဇာတာကောင်းတာပဲပြုစုခြင်းစိတ်ကခုတည်းကရှိနေတာနင်သမီးရတာကံကောင်းလိုက်တာပြုစုမှာတဲ့အဲ့ဒီအချိန်မှာအငယ်ဆုံးသားလေးကြံတယ်သားငယ်လေးရောကြီးရင်ဘာလုပ်မလဲလို့ပြီးတော့သားငယ်လေးကသူ့အကိုနဲ့ဒီဘက်ကအကိုဒီဘက်ကအမကြားထဲဝင်ရလိုက်ဒီဘက်ကအကိုကဘာလုပ်မှာလဲဒီဘက်ကအမကသူ့မော့ကြည့်ဟဲ့ဖြီလေးနင်အနေလားအန်ဒီတို့ပြောလိုက်အနေလားပြောလေပြောတော့ဘူးလားသူမဲပြီးတော့ဒီဘက်ကအကိုမော့ကြည့်တယ်အကိုကဘာလုပ်မှာဒီဘက်ကဘာလုပ်မှာဟဲ့ဘာကြည့်နေတာလဲဖြီလိုက်လေနင်အနေလားလို့ပြောလိုက်တဲ့ကလေးကမဲရွယ်ပြီးတော့လူနာလုံးမယ်ဘာလုံးမယ်ဩသူ့ကမြမျက်နှာမဲရွယ်ပြီးတော့စိတ်ချမ်းသာတာနဲ့လူနာလောက်တာတော့ဟုတ်ရဲ့လားမဟုတ်ဘူးမဲရွယ်နေတာဒါပေမဲ့အဲ့ဒီကလေးကရည်စရာလို့ထင်ရပေမဲ့သူ့အိမ်မှာကြည့်အောင်ဒီဘက်ကပါလေဒီဘက်ကဘာလုံးဖို့ပဲလို့တော့ဟာလူနာပဲလို့တော့တာသင်္ကန်းကြီးဟုတ်ဆေးရုံကြီးတွေမှာနေပြီးတော့ဆေးရုံကြီးတွေမှာလေဂရင်တရောင်တို့ဘာတို့မှာဆရာဝန်နဲ့နတ်သမားကြီးရှိလို့အဆင်ပြေလို့လားဘာလို့သေးလဲလူနာလို့သေးတယ်ကိုယ်ပိုင်ဆေးရုံတွေဖွင့်ထားတာဆရာဝန်နဲ့နတ်သမားပဲရှိလို့အဆင်ပြေလားဘာလို့သေးလဲလူနာလို့သေးတယ်နော်ဖြည့်ရတဲ့တတ္တိရှိတဲ့လူနာသူကလူနာလိုအပ်ချက်ကိုဖြည့်ပေးတာဗျာဒါကြောင့်လိုအပ်ချက်ကွက်လက်ကိုဖြည့်ရတဲ့တတ္တိတော့လိုအပ်တယ်နော်လှူတာပဲဖြစ်ဖြစ်ဒါလိုတယ်ဆိုရင်လှူရတဲ့တတ္တိဖြစ်အောင်လုပ်ဥပမာကျမ်းမာရေးစောင့်ရှောက်မှုခုနဘုန်းဘုန်းတို့ထောက်ပြတယ်အဲ့ဒီစောင့်ရှောက်ဖို့အတွက်အမြန်ဆုံးကူညီစောင့်ရှောက်နိုင်ရင်လိုတယ်ရင်တို့တွေစုပေါင်းလှူကြမယ်လိုအပ်ချက်ကိုသာသိအောင်လုပ်သိရင်ဝိုင်းဝန်းလှူရတဲ့တတ္တိဆိုတာအလိုလိုဖြစ်လာလိမ့်မယ်ဒါကြောင့်တို့တွေအားလုံးကစီးပွားရေးပဲလုပ်လို့ကျမ်းမာရေးအတွက်ပဲဖြစ်ဖြစ်ပညာရေးအတွက်ပဲဖြစ်ဖြစ်ဒီနေ့ဟောတဲ့တရားကလိုအပ်ချက်ကိုကြည့်ပြီးဖြစ်ရင်ပြည့်မှာလားမပြည့်ဘူးလားယုံရင်လည်းတန်းရှိပါမယုံရင်လည်းဒါမှဒါကြောင့်ဒုဗုဒ္ဓဘာသာဝင်တွေရဲ့အမြင့်မြတ်ဆုံးပန်းနိုင်မြတ်နိဗ္ဗာန်ကိုရောက်ဖို့အပြည့်အဝဆုံးလိုချင်တဲ့ဆိုရင်တော့ဒုသန္တမှာဒါနလိုရင်ဒါနဖြစ်သီလလိုရင်သီလဖြစ်ဘာဝနာလိုရင်ဘာဝနာလိုအပ်ချက်ကွက်လက်ကိုဖြည့်ဆည်းနိုင်ကြသဖြင့်ကွက်လက်ဖြစ်ပါတရားတော်ကိုနာကြားပြီးတော့အလိုအပ်ချက်ကိုမြင်အောင်ကြည့်ပြီးတော့ဖြည့်ဆည်းနိုင်ကြဖြင့်အပြည့်အဝဆုံးမဉ္ဇဉ်ဘုံညာမြတ်နိဗ္ဗာန်တိုင်အောင်အရောက်လန်းနိုင်ကြသောသူတော်ကောင်းများဖြစ်နိုင်ကြပါစေကုန်သတည်းဘိနနတံပိကောင်းရမြန်းလင်းသခန်းသိမ့်လဲဉာဏ်ဖြင့်တပြည့်ဉာဏ်ဖြင့်ဤသို့ဖြည့်စည်းလွန်မြောက်နိဗ္ဗာန်ရောက်ဖို့အကျိုးငါပါရမေနိဗ္ဗာန်တွင်သခန်းဝင်ဖို့လမ်းစဉ်အကြဒါနစသည်ပါရမီအကျိုးကောင်းမှုမျိုးကိုသင်စေသာမီတမြဲတည်းမြဲသင်ခဲ့သင်ဖို့အသင့်မကွာချင်းသာတို့ကတမျိုးအပြင်ကြိုးစားဖြစ်ခြင်းလိုက်ကြကုန်ရသတည်းဒီနေ့ရဇာတိကရိယာကလာခံလူတို့များပေးရကြမှာဖြစ်ပါတယ်နော်ဉာဏတိတ်လာပြီးဘုရားကြီးဉာဏတိတ်ဓမ္မရောကျိုးဆောင်ဖွဲ့ဒုတိယဥက္ကဋ္ဌဥပ္ပန္နမှာဆရာတော်ကြီးပြပြကာရကအဖြစ်ဆောင်ရွက်ပြီးနေမှာရင်ဒေသတော်မှာကြားပါတယ်ခင်ဗျာဒီလိုများပေးရလို့မှာဖြစ်ပါတယ်နော်ဒီဒီမှာရေးတော့ဘုရားသတိနဲ့ဉာဏတိတ်ရောက်တဲ့ဒီဝန်ထမ်းဒီဘာသာများနဲ့များဒီကမှာဓမ္မပူဇာမဒီလိုဝေကျက်ခုနကလေးလုံးဒီနာတော်လာဝတိဝေတော်နဲ့ညာရတိုးဓမ္မရဲ့အကျိုးတော်ကိုဖွဲ့ဒီအဝဒပုဂ္ဂိုလ်မှာလူသားပြီးနေတယ်ဒီမှာတော့အကြောင်းပါနော်အနေလေးတိုးလိုက်ပါရှေ့တိုးလိုက်ပါပြေးတယ်သာဓုသာ